ရွေးပြည်ပမှာရှိတဲ့လူတွေကလည်းအချက်အလက်တွေပို့တယ်။လက်ရှိကျွန်တော်တို့ကလည်းမြေပြင်မှာရှိနေတဲ့အခြေအနေအာဟိုမနေ့ကျွန်တော်ညမနက်ကပြောခဲ့တယ်ဒလန်ဆိုတဲ့ကိစ္စကိုကျွန်တော်တို့ကပြောရတော့မယ်။အဲပြောဖို့လည်းအချိန်တန်ပြီဆိုပြီးတော့အဲ့မှာနည်းနည်း wide share ပေးလိုက်မမြင်ဘူးတဲ့လူတွေကို။ဟိုစောလာပြောလို့မြို့ထဲမှာနေတဲ့လူတော့မ share နဲ့ဗျာနော်။အိမ်ထဲမှာနေတဲ့လူတော့ share ပါဆိုတော့ဒီခွေးတွေကလည်းတမျိုးကြောင်လေးကလည်းတမျိုး။တော်လိုင်းရေးစားဖားတွေတော်လိုင်းရေးတော့ကြောင်လေးအဲ့လိုလူမျိုးတွေကဒီတိုင်းပြည်မှာကြီးစိုးနေတဲ့ခါကျတော့ကျွန်တော်တို့ပြည်သူတွေရဲ့ဘဝကလည်းမလုံခြုံတော့ဘူး။ပြည်သူတွေကတိုင်းရင်းသားပြည်သူတွေကတော့မလုံခြုံတော့ဘူး။တော်လိုင်းရေးမှာပါတဲ့လူတွေရောမပါတဲ့လူတွေရောအကုန်လုံးလူတို့ပေါ့အဲ့တော့ပြောချင်တာကကြံတော့ဘာမှမဟုတ်ဒီနေ့စကားလေးနည်းနည်းပြောချင်တယ်အချက်လက်လေးတွေပါအချက်လက်ဆိုနည်းနည်းလေးပါဆောလာပြောသလိုဟိုဒီတော်လိုင်းကြီးစတဲ့ကကျွန်တော်တို့လည်းသူတို့ပြောခဲ့တယ်ဟို CDN လေးကိုသူတို့ဆွဲခေါ်ကြတယ် CDN ဝင်ကြပါ CDN ဝင်ကြပါပေါ့နော်ပထမဆုံးဒီ CDN လေးကိုမကျင်ညာခင်မှာဘာလုပ်လဲဆိုတော့ကျွန်တော်တို့လေ၄ရက်နေဆန္ဒပြနေတဲ့ဒေါက်တာသေသဆန်းတို့မင်းလေးမင်းသားမှာဆန္ဒပြနေတဲ့အချိန်ကျုံတော့မှာပေါ့ကျွန်တော်တို့ရဲလိုက်ဖမ်းလို့ကျွန်တော်တို့ချီရရဲပေါ့ဒီအကုန်ပြေးရနေနေပဲတော့9ရက်နေ့မှာကျွန်တော်တို့ဆိုင်ကတပိတ်တွေဣတိဇာမောင်တို့ဆောလာပြောခဲ့တယ်လို့ကကျွန်တော်တို့ဒီကအလုပ်သမားတွေထုတ်ပေးလိုက်တဲ့ကိစ္စတွေပေါ့ကျွန်တော်တို့ပြောချင်တာကျန်တာဘာမှမဟုတ်ဗျာဒီတော်လန်ကြီးစတဲ့အချိန်မှာအဲ့ဒီတော့ကျွန်တော်တို့ဘာပြောလဲဆိုတော့48နိုင်ဆောက်ပါလို့ဒီကောင်ဒီတိုင်းလှုပ်ချင်တိုင်းလှုပ်လို့မရဘူးလို့အာနာဆိုတာတင်းချင်တိုင်းတင်းလို့ရမလားလို့ဩခဲ့တဲ့လူတွေအများကြီးအဲ့ organic လူတွေအကုန်လုံးကလည်းအခုဘယ်ရောက်နေလဲမေးလိုက်။ဟာချင်းမန်ရောက်တဲ့လူတွေ၊မဲဆောက်ရောက်တဲ့လူတွေ၊ဟိုအော်စီရောက်တဲ့လူတွေ၊အမေရိကရောက်တဲ့လူတွေအများကြီး။ခင်ဗျားတို့နဲ့ကျွန်တော်ရှိတယ်လို့နေရာတိုင်းမှာကျွန်တော်ရှိတယ်ဆိုတဲ့လူတွေကလည်းအများကြီး။အဲ့လိုလူမျိုးတွေအကုန်လုံးကပဲလက်ရှိအိုပြည်ပအောင်ထွက်သွားတဲ့လူတွေပဲ။ဒီမှာကြံခဲ့တဲ့တချို့တဝက်တွေအကုန်လုံးကလည်းဟိုတော်လန်ရေးကိုအိမ်လည်းပြန်လို့မရတော့ဘူး။ဂျွာလည်းပြန်လို့မရတော့ဘူး။မိသားစုနဲ့လည်းတွေ့လို့မရတဲ့လူတွေအများကြီးဖြစ်နေတယ်။နော်။ဒီတော်လိုင်းကြီးစားတဲ့အချိန်မှာဆန္ဒစားပြခဲ့တာလေကျွန်တော်တို့ပဲ။ကျွန်တော်တို့ကနာမည်ရဖို့တခုတည်းအတွက်နဲ့အလုပ်လုပ်နေတာမဟုတ်ဘူး။အဲ့တော့ကျွန်တော်ပြောချင်တာအခုကျွန်တော်တို့နဲ့မပတ်သက်ဘူးကိုကျွန်တော်ကတသက်ဒီဘက်မှာနေတာကိုနော်။ဒီတို့တို့ဒီနယ်စကားပြောလဲအခုမှပြောဆိုလိုချင်တာတို့တို့လမ်းချင်တော့တူတယ်ဗျာစကားသိမပြောချင်လို့နော်။ဆိုလိုချင်တာဒီကာလမှာဘယ်သူနဲ့မှကျွန်တော်စကားအရှုပ်ရှင်မလုပ်ချင်ဘူးเนาะအဲ့တော့ဆိုလိုချင်တာယနေ့ကျွန်တော်ပြောခဲ့သလိုဒလန်ဆိုတာဘယ်လိုဟာလဲအမှန်တရားပေါ့เนาะဘာတွေဖြစ်နေလဲအမှန်တရားဆိုတာကိုကျွန်တော်ပြောချင်တာလက်ရှိတိုင်းပြည်မှာဖြစ်နေတဲ့အခြေအနေတွေကိုပြန်ကြည့်ကြည့်ကျွန်တော်တို့တော်လိုင်းရေးထဲမှာဝင်လျှောက်ဝင်နှောက်ရှက်နေတဲ့ဆုံးဖြူတွေအများကြီးအဲ့ဒီဆုံးဖြူတွေကဘယ်သူတွေလဲမေးလိုက်ဒီ NLD နဲ့လွယ်တွေပတ်သက်နေတဲ့လူ NLD ပါတီရဲ့ပုံရိပ်ကိုတုံးစားပြီးတော့ဒေါန်ဆန်းစုကြည်ရဲ့ဖေကောင်တုံးပြီးတော့လူပါအဝနေတဲ့လူတွေကြီးပဲလူလေကြနေတဲ့လူတွေကြီးပဲတော်လိုင်းရေးထဲမှာလည်းဒီလူတွေကမှတဆင်သတင်းတွေပေါက်ကြားတယ်သတင်းတွေပေါက်ကြားတယ်မင်္ဂလာပါမကြီးเนาะသတင်းတွေပေါက်ကြားတယ်အောက်မှာရဲဘော်တွေဖမ်းခံရတယ်အလူခံရတဲ့ပတ်စံအသိန်း900လောက်ရလို့ရှိရင်အောက်ကိုအသိန်း100လောက်ချပေးတယ်ပြီးရင်ရဲတဲ့တခါတည်းဒီစာဘာရဲဘတ် SP ဘောက်သတင်းပို့တယ်တော့စားဖားဖောက်သတင်းပို့တယ်သတင်းပေးတလန်တွေကိုသတင်းချီတိုးလက်တို့လောက်လိုက်တယ်အကုန်ဖမ်းခံရတယ်အဲ့ကျတော့နောက်တော့ပတ်စံ3900လည်းပျောက်သွားတယ်3900ဘူးလောက်ရတယ်ပတ်စံ3900ဘူးလောက်အောက်ပေးတယ်မဖြစ်စလောက်နဲ့အလုပ်လုပ်ပြီးတဲ့အချိန်မှာအဲ့ဒီရဲ့မရှင်ကြီးကပေါက်ကြွားသွားလို့လားဆိုတဲ့သဘောတွေနဲ့လက်နက်တွေအကုန်ဖမ်းခံလိုက်ရတယ်ဒါတွေကကျွန်တော်တို့လက်တွေ့ကြုံလာပြီးသားတွေအဲ့တော့ယနေ့ဖြစ်နေတဲ့အခြေအနေတို့ပြန်တွက်ကြည့်ရင်တလန်တွေကဘသူတွေလဲလို့ကျွန်တော်မေးမယ်အဲ့တော့ခင်ဗျားတို့ပြောနေတဲ့ဟုတ်လားပန်ဆယ်လိုတို့ပြောနေတဲ့လူတွေကိုကျွန်တော်တခုမေးမယ်2015က2015ကပန်ဆယ်လိုကအကောင့်တခုဖွင့်ခဲ့တယ်အဲဒီဥစ္စာကိုခင်ဗျားတို့ပန်ဆယ်လိုနဲ့နီးတဲ့လူတွေမေးကြည့် Road Angel လို့ခေါ်တယ်အဲဒီအကောင့်ကဘယ်သူတွေနဲ့စပတ်သက်လဲလို့မေးဘယ် foundation တွေနဲ့ပတ်သက်လဲမေးအခုຫນွေဥတော်လိုင်းရေးမှလည်းအဲဒီ foundation တွေရဲ့ပတ်သက်မှုတွေနဲ့ကျွန်တော်တို့နိုင်ငံမှာဒုက္ခရောက်နေတာခင်ဗျားတို့တိတ်အထင်လေးစားအထင်ကြီးပါလေလေးစားပါလေဆိုတော့ဂျော့ရှုရဲ့ဒီဆွမ်းတော့ပြောသလိုဝင်ရောက်နှောက်ယှက်မှုတွေကတဆင့်အ
ไอ้ผ่องฤษีอ่ะตั้วละประสันนี่คอมมิชั่นก็ดิဖြတ်တောက်ခံရရတဲ့ပတ်စံအနေနဲ့ပြန်ပေးလိုက်ရတဲ့အရင်းကြီးအများကြီးပထမတော့ CDN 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 ဆိုပြီးတော့ CDN တွေဝင်ခိုင်းလိုက်တယ်အဲ့ဒီ CDN တွေအကုန်လုံးကလမ်းဘေးမှာစိုက်ကားအနေသမားတွေဖြစ်သွားတဲ့လူနဲ့တန့်ရှင်းလှုပ်ရှားတဲ့လူတွေနဲ့နော်အခုသူများနိုင်ငံကိုရောက်သွားလို့ဒီမှာလိုက်ဖမ်းလို့မလုံခြုံလို့ဒီကောင်လေးအဖမ်းတော့မခံဘူးငါတို့တွေလူမျိုးဒေသကိုသွားမယ်ဆိုတိုင်းသားဒေသတွေမှာနေတိုက်ပွဲတွေနဲ့မကြုံဘူးတော့ဒီပညာတတ်လူတန်းစားတွေအကုန်လုံးကမဲဆောက်တဲ့ကိုရောက်သွားတယ်ချင်းပိုင်တဲ့ကိုရောက်သွားတယ်ရောက်သွားတဲ့အချိန်မှာအဲ့ဒီသူတို့အားပေးအားမြောက်လုပ်ခဲ့တဲ့လူတွေအကုန်လုံးဘေးကိုအဲ့ဒီလူတွေအကုန်လုံးကဟိုတယ်ကြီးတွေမှာနေအိမ်တွေဟိုအိမ်ကြီးတွေငားပြီးတော့မိသားစုတွေဘဝတွေဆိုးပြေပြီးတော့ဈေးဆိုင်တွေဖွင့်ဟာလာဖာခန်းသွားရက်ခန်းသွားပြီးတော့နေနေကြတဲ့လူတွေ CDN တွေကိုသိအောင်မသိတော့ဘူးသူတို့စောက်ခုတော့မဆိုင်တော့ဘူးအဲ့တော့စဉ်းစားကြည့်ကျွန်တော်တို့88တုန်းက ABDS ကကျွန်တော်တို့ဒီနောက်တော့ရဲဘော်တွေတော်တော်များပေါ့ရဲဘော်တွေတော်တော်များယူသားခဲ့ကြတယ်။ NCGUB ဆိုတာလည်းယူသားခဲ့ကြတယ်။တိုင်းဒေသကြီးနဲ့လက်ပုံးတတိနေပြီးတော့အကုန်လုံး။ယနေ့ဖြစ်နေတဲ့တော်လိုင်းကလာအရင်88နဲ့မတူတာကအရင်တော့88ကတောထဲမှာပဲစစ်ပွဲတွေရှိပြီးတော့တိုင်းဒေသတွေမှာပဲ။နော်မိခင်ပြပုံးပွားနဲ့အိမ်တွေပျောက်ရွာတွေပျောက်ပြီးတဲ့အခြေအနေတွေနဲ့ဖြတ်တန်းလာတာ။အခုတိုက်ပွဲတွေကမျိုးပုံမှာဖြစ်နေတယ်။အဲ့ဖြစ်နေတဲ့နေရာဒေသတွေမှာလည်းတဆိုင်ရလွတ်တော်ကိုယ်စားလှယ်တွေရဲ့မျက်နှာတရားဥပဒေမှကျွန်တော်တို့မတွေ့ရသေးဘူး။တော့အဲ့တော့ဆောင်းတော့ပြောတယ်လို့ပေါ့ဗျာဒလန်နေရဘသူတွေလဲဆိုလို့ရှိရင်ခင်ဗျားတို့ပန်ဆယ်တို့ပြန်ပေးကြည့် Road Angel ဆိုတဲ့အကောင့်နဲ့ဖွင့်ပြီးဘသူနဲ့ injunction လုပ်ပြီးတော့ဘလူတွေပတ်သက်ပြီးဒေါ်စုနာကိုရောက်သွားလဲလို့အဲ့ဒါတစ်ချက်ခင်ဗျားတို့ဒီတော်လိုင်းကာလမှာဒေါက်တာစောဝေဆိုးဆိုတဲ့လူဒေါက်တာစောဝေဆိုးရဲ့တမိုင်းဆင်လာနိုင်ငံရေးဖြတ်တန်းမှုဘယ်နေရာမှာရှိလဲကျွန်တော်မေးတာဒါကျွန်တော်ပုံကိုရေးတိုက်ခိုက်တာမဟုတ်ဘူးเนาะအမှန်တရားကိုချပြတာကျွန်တော်အခုမှလိုက်ပါလို့လွှင့်လဲဆိုလို့ရှင်ပြည်သူလူထုတွေလိန်ကန်နေရပြီ CDN တွေဘဝသလားနေပြီပြည်သူလူထုတွေအားရော့နေပြီအဲ့တော့ကျွန်တော်တို့ဒီတိုင်းဒေသပြည်သူတွေလည်းအားလုံးပါဝင်နေတဲ့အချိန်ဒီအချိန်ခါမျိုးမှာပြည်သူလူထုတွေလိန်ကန်နေရပြီအောက်ကရှိတဲ့ပြည်ကြီးရဲ့ရဲဘော်တွေဆိုတော့တော်လိုင်းရဲဘော်တွေရဲ့အားတွေစုပ်ယုပ်သွားမှကြောက်လို့ကျွန်တော်တို့ကဝင်ပြီးတော့ပြောနေရတဲ့အခြေအနေဖြစ်သွားပြီမပြောလို့လည်းမရတော့ဘူးပန်ဆယ်တို့ဘလောက်ရုံမှလဲဆိုရင်ဘုံတကားကိုခေါ်တယ်ထဲ့တယ်သူတို့ပြည်ရတဲ့ဥမာ MOD အောက်ကိုဝင်ဖို့ပြောတယ်ကဲအခုအမေရိကန်ကဆောင်းလာပြောတယ်လူခွင့်ကော်မရှင်တို့ဟုတ်လား UN ကိုယ်စားလှယ်တို့ကတင်ပြီအဲ့ဒီတင်တဲ့ဟာဘသူတွေထွက်ပြီးဖြည့်ရှင်းပါလဲကျွန်တော်မသိလို့မေးရခင်ဗျားတို့ NUG တို့ MOD တို့ဝင်ကြီးဘယ်ဝင်ကြီးတွေဖြည့်ရှင်းပါလဲအရေးကြီးတဲ့အချိန်ရောက်ပြီနော်ဒါတော်လိုင်းကြီးမှာတော်တော်အရေးကြီးတဲ့အချိန်ရောက်ပြီဟိုကဆွတ်ဆွဲနေပြီအာ PDF တွေလူတက်တဲ့ခေါင်းဖြတ်တဲ့မီးရှို့တယ်ဟာမရင်းကျင်တယ်ပေါ့အချက်လက်တွေကတိုင်တယ်ခင်ဗျားတို့စကိုင်းတိုင်းမှာရှိတဲ့ကျွန်တော်တို့ထောင်ထဲရှိနေတဲ့ချိန်အဲ့ဒီဆောရပြပင်စင်ကြီးရွာအဲ့မှာ NUG ရုံးဖွင့်ွယ်လောက်တဲ့ချိန်မှာနော် NUG ရုံးဖွင့်ွယ်လောက်တဲ့ချိန်မှာဘသူဦးဆောင်တာလဲအဲ့ဒီ NUG ဖွင့်ွယ်လောက်တဲ့ချိန်မှာအဲ့ဒီဖိတ်ကြားစာကဘသူခွင့်ပြုမိတယ်လောက်တာ MOD လောက်ကသွားတဲ့ကျွန်တော်ဆောရပြောသလိုပေါ့ကျွန်တော်တို့တော့ပြောလိုက်သေးတယ်တကယ်လို့ပေါ့နော်လို့ကျွန်တော်အထဲမှာစီဝေးလောက်တာပေါ့ထိုင်ပြီးတော့ကျွန်တော်တို့အားတဲ့ချိန်မှာနိုင်ငံကြီးတုံးတက်ပြီးတော့စီဝေးလောက်ကြတဲ့ချိန်မှာတကယ်တမ်းစစ်သေးတာယူရမှာနောင်ချိုယူရမှာလို့ဘာလို့နောင်ချိုဘာလို့ယူရလဲဆိုတော့မြေပြင်နေထားရရောအချိန်နေသဘောထားရရောဗမာတိုင်းပြည်နဲ့နေတယ်နေပြည်တော်နဲ့နေတယ်နောက်တစ်ချက်သွားလို့လာလို့ရတယ်မင်းကတမျိုးကပါဟုတ်ကသာနော်အဲ့လိုနေရာမျိုးမှာယူရမယ့်ဟာကိုဘာဖြစ်လို့အဲ့ဒီကွေးပြည်ပြောင်းကြီးဖြစ်တဲ့ဇတိုင်းတိုင်းမှာတယူရရလဲတကယ်လို့ဆိုမကွေးနဲ့တောင်ချင်းဆက်မှာရှိတဲ့ဆောရတော့ကောလင်းဝင်သူပင်လေဘူးဟုံးမလင်းပေါ့ဗျာချင်းတမြစ်ဖြားပိုင်းဘာလို့အဲ့မှာမနေကြတာလဲလို့ပြီးတော့ဒီဖွင့်ပွဲကြီးကိုတရားဝင်ကြီးဖိတ်တာခင်ဗျားတို့ညင်းလို့မရဘူးကျွန်တော်တို့ကျွန်တော်တူတယ်ကြားမှာရှိတယ်အခုချိန်ကြီးတိုက်နေတယ်ခလေးအခုချိန်ဖြားနေတယ်ညဆောရတော့ဖုံးပေတောင်းလို့နောက်ပြန်ထည့်ပြအောင်မယ်အဲ့တော့ကျွန်တော်တို့ပြောချင်တာကခင်ဗျားတို့စကိုင်းမှာရှိတဲ့တက်ရင်တွေကရင်ပြည်နယ်မှာရှိတဲ့တက်ရင်တွေဟို၄ကီကွာရှိတဲ့တက်ရင်တွေအစလူခေါ်ထုတ်ခိုင်းတယ်ရဲဘော်တွေကိုအဲ့ဒီရဲဘော်တွေကိုသွားသိကြလို့ပြောတာနဲ့အတူတူပဲခင်ဗျားတို့အခုကဘာမှမျက်ရည်ကျပြရတယ်အကုန်လုံးဟာလူမျိုးလုံးတတ်ဖြတ်တယ်လို့ဘာတို့ညာတို့ပေါ့ဟိုကောင်တွေလိန်လိုက်တာရှင်းရှင်းလေးအဲ့ဒီနားမှာရှိတဲ့ရမ်းယုံကြီးပောက်ခွဲသွားတာတဲ့ကျွန်တော်ဟိုဒီနေ့ကျွန်တော်ပြောတဲ့ live တွေထဲမှာခင်ဗျားတို့သဘောပေါက်လိုက်မယ်ကျွန်တော်ပြောတဲ့ live တွေထဲမှာတေချာလေးပြန်ဟိုအရင်ကျွန်တော်အစဖြစ်ခါလာတာပြောတယ်ဥပဒေရဖြည့်ရှင်းမယ်ဆိုဥပဒေရဖြည့်ရှင်းဒီကောင်ကျွန်တော်တို့တနိုင်ငံလုံးဖမ်းလို့မရဘူးကျွန်တော်ပြောတယ်တနိုင်ငံလုံးဖမ်းရင်တော့ထောင်မဆန့်ဘူးเนาะရန်ကုန်မြို့မှာလူ9000တန်းရှိတယ်
人家那个嘛，汤最高，那汤最高汤行行首先六十来七汤些，哎，汤六十来七汤哦，别样太，是叫伊啥个啥水果些的，别样太，卤没上过，叫做卤没上过。像我嘛，卤也快了三些的，那单位盘干，哎，讲汤没上过。现在系统还不如盘来做些，哦，买那关明面关的嘛，我咋先一开不了，俺那里头的锅子，锅子买的公路盘来吃嘛，就那锅子这锅子嘛，啊，公路卤豆浆做了，哎。明白我的茅台回来的，干一就回来不了，俺那里录到过的了。把后路考试，第六考试，后路考试，第六考试呢？俺都考试比较，俺都考试那点钱，你来加一加。哎呦，没看那点路的了，那么头变完了不？大概马来路就躺了一下多了。俺都钱有嘛盘的，俺公盘的，看到俺那点路盘的，都啊，哦，现在都啊，也是在路边来的。说了水皮蛋，那个的姜丝啊，我那俺那点姜丝啊，对啊，不是还有还是老太比较得来的。咱们那就那肉嘛，对呀，我是叫一下盘花的肉来表了。咱们那地方呢，这盘嘛，雷米的。哎，那就那肉表现哪个？皮肚的呀，嘛二楼，就那肉皮肚的呀，也蛮美的。就那肉皮肚的呀，在阿德那我讲的，皮的也薄的呀，嘛二楼。哦，二的这盘本身呢，塑料钢的。俺这怕被山里塑料钢的，路钢的来着了，都是那阿边太肥了。哦，这个里那个里山把追到的山上来，雷罗伢罗伢的钢的钢路啊，那雷罗伢罗伢的钢的钢路啊，阿边有点的。哎，那说那就那标准，哦，半山路半山路半山路路标没顺，半山路标没来，那条山崖嘛细的，那条山崖的话，如果人家说的钢骨喷肥多，把肚里那不得开来。叫修大呢，不如不得嘞。阿拉可能没地来，叫我们吃得起的，不过也叫我们说说钱。唐山书记拿我家不多，不如留家嘛嘞。说那标准，德兰说的新亚门那样嘛，叫那路德兰嘛，别多。德兰新梦新旅游，叫那路新家的。德兰说的，习惯的苦西呗，节约的苦西呗。哎，节约也路宽的山下干，那我那么看的路的，德兰撇的。哎，德兰也。德兰我没地给嘛，德天杯做啥东西？人都不他妈德天杯，哎，德天杯阿妈的是德兰西游要的，德兰西阿妈的是算了多了，啊，下来树上呢，讨论也西游要的，都是德山呀，讨论也弟弟又要的，德天杯阿生老说了，我一家过的嘛，叫那都不过没有嘛，就不说的。一个别干了一嘛，讨论也个是看一单一个，是一起比嘛，撇得着，看到来我嘛得吃点累了的，那来我嘛得吃点累了的，对呀嘞，阿拉爸来说都休息，是看一单嘛，这不会的。阿瓦里湾的，西干的爱情，是干那一特白嘛？喏，哎妈的呀，都是德兰梅皮的，德兰梅皮的。我那些就那都一锅解药的嘛，梅的泡椒的，十股梅的，可都就那冻的大大一锅嘛，梅里的梅的汤啊，没得多，啥药里的片片，那不老熟，十片毛肉吧，都西油，阿拉白哈拉的甜肉的，怎么样？哎，放牛了，我不都啊，啥味道，纯来的甜的。不都啊，啥味出来的？听来，对了，哎呀，是这个啥？香槟啊啥？俺们这样不要不要，对钱累了，叫那路啊，高楼吃了那累了，没得叫那路没的，叫那皮包嘛，现在叫那闹闹的又没的，都是些特别特别 information 的，叫那路啊，工具的。啊，我叫那路也是的，路给 BD 的，你看有的单呢，单比我那看有单你的路的，叫那独立的，别阿姨你阿来嘛，现在叫那独立的，是的，高楼。叫那路没事情了嘛，都给你包打断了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 ，
အရေးယူပေးပါလို့ပြောတယ်ဆိုတော့အဲ့ဒီကောင်လှုပ်ပေးလိုက်တာအရေးလည်းမရှိဘူးဘယ်လိုလဲပြီးသွားတယ်မသိဘူးဆက်လာရှောင်းဆုံးသွားတယ်အဲ့တော့ခင်ဗျားတို့ဆောနာပြောတဲ့တိတ်ပြီးတော့တော်လန်ရေးမှာရဲတောက်နေတဲ့ပန်ဆယ်လိုပြန်ပေး2015မှာဖွင့်ထားတဲ့ Road Angel ဆိုတဲ့အကောက်ရှိတယ်ဒေါအောင်ဆန်းစုကြည်နားကိုတွားဖို့အတွက်ဘသူရှိကိုချင်းကပ်ပြီးတော့ရောက်ခဲ့တာလေဆောနာကဒီဒေးခေါ်ခဲ့တဲ့ပေါက်ပန်း40စစ်လည်းမတိုက်ဘူးစစ်ဆိုတာဘာမှမသိဘူး PUBG ဂိမ်းအောင်ကသူဆော့ဘူးလားမသိဘူးကျွန်တော်ပုံကိုယ်ကြီးတိုက်ခိုက်နေတာမဟုတ်ဘူးတော်လည်းရေးဆိုတာလားရရှိတယ်နိုင်ငံရေးသမားဆိုတာလားရရှိတယ်ကျွန်တော်တို့မှာနိုင်ငံရေးမျိုးရိုးရှိခဲ့တယ်ဒါပေမဲ့ကျွန်တော်တို့မိုက်ကုံရှိတဲ့အချိန်ကလူမိုက်လုပ်ခဲ့တယ်ပိုးစုပတ်ဆက်မိုက်တာဒီမှာကြီးတန်ရာချက်မှမချုပ်ဘူးကျွန်တော်တို့တကောတုံးမှာတန်ရာခေါင်းကရုံးတုံးလို့မရဘူးကျွန်တော်တို့အဲ့လိုမိုက်မိုက်ကန်ကန်မလိုက်တာကျွန်တော်အဖေကနိုင်ငံရေးမတင်ပေးဘူးနိုင်ငံရေးသမားဖြစ်သွားရင်ဘဝပြတ်မှာကြောက်လို့ဆိုတော့ကျွန်တော်ဘာလို့တင်ပေးလဲဆိုတော့မင်းနဲ့ Godfather လို့ကျင့်ပါတဲ့ Godfather လို့ကျင့်ပါတဲ့အဲ့ Godfather ကကိုကျွန်တော်ရုပ်ရှင်မှာပြတဲ့အချိန်မှာလူ18ရောက်တော့မရှိဘူး။နားမနားမလဲတာပေါ့နော်။အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ကအခုစိုးတဲ့မိုက်တဲ့အချိန်ကတော့အဖေက2000မှာမင်းဒီလိုလုံးလုံးလို့မရတော့ဘူးဆိုတော့ကျွန်တော်စာအုပ်တွေပေးဖတ်တယ်။ Radio တွေပေးနှားထောင်တယ်။ကျွန်တော်မသိရင်ကျွန်တော်အဖေကိုမေးတယ်။ကျွန်တော်ဥပဒေတွေလေ့လာတယ်။နိုင်ငံရေးသမားဆိုတော့ဥပဒေသိနေရမယ်။သဘောတရားကြီးကိုနားလည်နေရမယ်ဆိုတော့ကျွန်တော်သင်ယူတယ်။ကျွန်တော်တက်မြောက်သွားတဲ့အချိန်မှာကျွန်တော်ပေါ်ပေါ်တင်ချတယ်။ကျွန်တော်သင်ရမှာဂယုဆိုင်ခဲ့တဲ့ကောင်လည်းမဟုတ်ဘူး။အခုဒီနေ့ကျွန်တော်လာပြီးတော့တက်တယ်ကျွန်တော်ဂယုဆိုင်မှာမဟုတ်ဘူး။တက်လို့လည်းမရဘူးဒီချိန်မှာစိန်ခေါ်နေတာမဟုတ်ဘူးကျွန်တော်တက်လို့မရဘူးခင်ဗျားတို့မကောင်းတဲ့ဥစ္စာတွေကိုပြည်သူလူထုကိုခြားပြရမယ် PDF ရဲဘော်တွေတည်ရမယ်တော်လန်ရေးပုံမှာစိတ်မကုန်အောင်ကျွန်တော်ထိန်းသိမ်းရမယ်အဲ့တော့ကျွန်တော်တို့ပြောချင်တာကလက်ရှိအချိန်တွေမှာခင်ဗျားတို့ရုပ်မာတာရက်လိုက်တော့ရုပ်မာတာရက်လိုက်တော့ခင်ဗျားတို့ကိုယ်တိုင်သတင်းပေးနေတာဘယ်နေရာမှာဘာလုပ်လိုက်ပြီဘယ်နေရာမှာဘယ်နေ့ဘာလုပ်မယ်မတော်ဘဲကိုရောက်နေပြီဒီမှာအင်အားဘယ်လောက်ရှိရဲအဲ့ဒါခင်ဗျာတက်ဖက်လက်နဲ့ဒါဇလန်လောက်တာဒါခင်ဗျာတက်ဖက်လက်နဲ့ဇလန်လောက်တာနော်တိုင်းပြည်ကိုချစ်လို့ PDF တွေကိုချစ်လို့ရဲဘော်တွေကိုချစ်လို့လုပ်နေတာမဟုတ်ဘူးဟာငါတို့ဘဲကိုရောက်နေပြီခင်ဗျာတို့ကတောင်တန်းကြီးကိုတပ်ပုံရိုက်ဟိုအိမ်တွေကိုတပ်ပုံရိုက်မသိတဲ့လူတွေတော့ဟုတ်နေတာပေါ့ဒါပေမဲ့ဆောကကျွန်တော်ဟိုတနေ့ကပြောခဲ့ဟို live ဘယ်မှာဟောအမေရိကန်ကစစ်အုပ်စုကို Google Maps မပိတ်သေးဘူးဘာလို့ခုခံမှမပိတ်သေးတာလဲခင်ဗျားတော့အခုဟိုမှာ BBC ကပြောလိုက်ပြီနော် BBC ကအခုကိုကြေညာလိုက်တဲ့သတင်းတပုတ်ထဲမှာပေါ့ဗျာဒီအာဖရိကမှာဖြစ်ပျက်ခဲ့တော့ဒိန်းဆိုပြီးတော့ဟိုတောင်တန်းတွေကိုပြန်ပြီးတော့ကောက်ချောင်းချပြီးတော့ဒီလေယူလိုင်းတွေကနေပြန်ပြီးတော့ AI ကနေပြီးတော့လိုက်လဲလိုက်လိုက်ရောဘယ်နေရာဆိုတာအတိအကျပေါ့ဟိုကအစိုးရငင်းလို့မရတော့စဉ်းစားကြည့်ခင်ဗျားတို့သူများတကောင်ဖမ်းတယ်နှိပ်စက်တယ်ရရဆက်ဆက်တက်တယ်ပြီးရင်တပ်ပုံရိုက်ပြီးတင်လိုက်တယ်ဒိန်းဆိုခင်ဗျားတို့ဟိုကမကြောက်ဘူးစောက်ကူလည်းမဆိုင်ဘူးသိလားနှစ်ပေါင်း80ကျော်ရုပ်ရှုံးပါလားနှစ်ပေါင်း80ကျော်ခင်ဗျားတို့လုတ်ခဲ့တဲ့အခုတက်တာ80တောင်မပြည့်သေးဘူးဒေါ်လာရင်းမှာဟိုကိုကိုတရောင်းသားတွေကစကားစအုပ်စုကနှစ်ပေါင်း80အစစ်အစစ် stand by step အမွေစားအမွေခံပေးပြီးတော့ဘယ်လိုရောက်မှာမလဲဘယ်လိုရက်ဆက်ရမှာဆိုတော့လက်ထပ်ပြီးတော့တင်လာပြီးသားကျွန်တော်တို့အဖမ်းမခံခင်ရောဆန္ဒပြနေတဲ့ချိန်ရောကျွန်တော်ပြောဒီကောင်လေးမှာ A plan B plan C plan ရှိတယ်ခင်ဗျားတို့ကဘယ်လို plan တွေရှိလဲကျွန်တော်မေးခဲ့တယ်ဘာ plan မှမရှိဘူးဟုတ်လားအဲ့တော့ခင်ဗျားတို့တိတ်ထင်ကြီးနေတဲ့လူတွေမေးကြည့်ပါပန်ဆယ်လိုမေးကြည့်ပါဆောတော့ပန်ဆယ်လို SBI ကဖမ်းမယ်ဆိုတာလည်းမဟုတ်ဘူးအပေါ်လျှောက်ပြောနေတာတဖက်လည်းပေါ့နော်ဖမ်းကြတယ်အကြောင်းမရှိသူတို့ကစနစ်တကျလိန်ထားတာလေစနစ်တကျလိန်ထားတာဖြစ်တဲ့အတွက်မို့လို့သူတို့ကရည်နေမှာပဲအစိုးစုကညှော်မယ်အာပန်ဆယ်လိုလိုက်ဖမ်းနေပြီပန်ဆယ်လိုကဘယ်လိုဒုက္ခရောက်တော့မယ်စိုးစုကညှော်မယ်ဒါပေမဲ့ဒီဘက်တဖက်ပိတ်ကြရလဲဟာမမပန်တလားပါလဲဘာဖြစ်နေညာပဲဖီးဖြစ်အနှစ်ဖက်ပြဿနာတွေတက်နေပြီအဲ့ဒီမှာနားမလဲလူတွေကဘယ်စကားယုံကြုံရမလဲပန်ဆယ်လိုဆိုတာစနစ်တကျလိန်ခဲ့တဲ့ကောင်မနော် ARD တိုင်းမှာကနန်းကောက်ခဲ့တယ်နော်သူယောက်ျားလေးလို့ဆောနာပြောဆိုအေးနေဝင်ပါကျွန်တော်အဲ့ဒါတွေမပြောဘူးမဆွဆွဲဘူးသူဒါပေမဲ့သူ့ဆွဆွဲတာတခုလေခင်ဗျားတို့သိယူသေးလေးစားနေကြလို့သူ့ကိုမေးကြည့်လိုက်2015ကဘာလဲ2015ကလော့အင်ဂျယ်ဆိုတဲ့အကောက်ဖွင့်တယ်ဂျော့ရှူသားနာကိုဘယ်လိုရောက်သွားလဲနိုဘိုတိုဟိုတယ်ကြီးကိုတည်တာလို့မေးကြည့်အဲ့တော့ကျွန်တော်တို့ပြောချင်တာကလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပြန်သုံးသပ်ကြပါလူလူကိုတော်လိုင်းလုပ်ငန်းစဉ်နော်တော်လိုင်းလုပ်ငန်းစဉ်ချပေးဖို့လိုတယ်အဲ့တော့ဆောလာပြောလို့အခုရေလေကျုံးပြဿနာပါပေါ့အခုကျွန်တော်မြင်းကြံတဲ့ပခုတ်ကြားရှိတဲ့ရေလေကျုံးပြဿနာအဲ့ဒီက PDF ရေပေါ့ local PDF ရေပေါ့တရားကိုလောက်ကြလိုက်တယ်သူ့ရှေ့ကလက်နက်တွေလိုကျွန်တော်ပကပါအခုအရေလေကျုံးဒုက္ခရောက်ပြီကိုမီးရှို့ခံရပြီလေတကယ်ကာဝယ်နိုင်တဲ့ကောင်ကဘယ်သူလဲဆိုတာသူကြည့်ရတယ်ပြီးအဲ့ဖွဲ့ရှင်းလိုက်တယ်ရှင်းရှင်းလေးအဲ့လိုရှင်းနေတဲ့စကိုင်းမှာဒလန်လေးနဲ့တရားနေအဲ့ဒီကောင်ကိုစောက်ကြောတင်းနေငါတို့ MOD အောက်မုံငါတို့ NUG ကိုစကားနားမတောင်းဒီကောင်ရှင်းလိုက်ကွာ
我讲你嘞没对哦，苗家苗家嘞，格拉嘞包嘞，格烟嘞卡嘞，不嘛嘞等来的，是个帮动物叫了点来喏，对啦。叫了我表路胡得了，我嘛欧格拉都包家呢，格烟那天我卡皮来不行，人讲那苏南的苏毛那爱卡东南方表啊，那格拉苏南嘞碰皮嘞碰湿地的啊，讲么的土面哪趟讲么的哪么趟讲么的内部那边么的木呀那边湿地呀，格拉没有啊。爸妈呢？等来嘞，爸妈说嘞，卤牛啊，炒了嘛，他娘的，卡家土味了，哥哥哥，好嘛，卤进去卤的那边，等来得要娃呗，该不卤老姜，我说哟，啊，苦啊，比卤卤啊，不卤片的，是不？台币嘛，香港嘛呢，不吃上不下，香港嘛呢，这主要是啥么着？这台币了嘛，不吃上不下的习惯，啊，为什么拉铺子也不卤着？哦，个钱喽，个伢子娃喽，伢子娃拉铺子也不卤着，都不吃上的面娃的。哎，不吃上不下的呀，面的着，别不吃上不下，我手当比着，手当也能的。我让不要养我妈妈的，但那个龙啊，不让不要一撇吧。哎，老张，老表现哪边？哥哥哥，就评价吧，到那里怎么的嘞？说那阿婆爱的宝马嘞，路啊没加班嘞，然后叫新的阿婆子的嘞，爸妈办阿婆子呢，直接来骗我熟悉不？路比，刚才的苦下不？路比，喏，说那就我咋不路表么咯？那个的哥哥。就那路微博上嘛，阿弟讲没听不？阿弟讲啥个啥哦？他拍了那阿贝尼的。第二路印尼亚路啊，第二路没想到，那个第二呢？哦，第二呢？印尼亚就是不啊的，第二嘛是碰的。个别的话，提个的欧啥哦？早就是蛮干的路，欧啥？就那路的，第二话印尼谁干路？就那路的，不录表了。哦，这喇叭个是嘛？人都欢喜的了。啊，即唐山书记呢，俺那里把的哦，都卡背下来。你讲的，哎，就是话吧。第二话是话也说呢，即个广江公呢，的这喇，广江公也高木也这喇也长嘛，是也是那谁个呀？卡巴嘛，集中什么的呀？这个高中的呀？啊，你早上就到标头路，半山路边尾吧，唐山会所边尾吧，哪也有几吧？这条路啊，走路包括也带开的，我到第二栋那路就能出标了。人家龙华呗，单比包到月边，然后那套上下来的了，那套那些预告片嘛，来个人个几里家的，阿拉走路过走路低呢，就那路嘛吃那些，就那路嘛表情的，就那路那起码得压岁没说了，阿拉不表了，就那对话个呢，就那路嘛是业务的，就那路那里公路得压岁嘛，走路，阿拉就那慢点呀，预告片个人个几路个的，地高嘛里边，毛毛一把的，白色路把的。阿姨就罢了，你说别的人家也玩的嘞，他后脚那马进来，谁在家里没路？谁到那呀？俺都到那，皮都到那，俺有几到那一点毛？但人家的呢，做皮都的到那，但人家的轮不着俺们。过半欧洲快速了，就那没劲嘞，阿里五万几牛嘞，就那没劲嘞。过半欧洲快速，我往澳门旅游表里那么不？过半欧洲快速了，但人家的嘛，都新节目都。我不得都没都也是，那咯，啊，我现在是这个人家咯，俺的饭店木里没洗，锅盘落来困里没洗着，看家咯，把你撇来说咯，路里也高咯，都是路伢子的命嘞，对什么啦？哎呦，单人打的鼓，那江北不会洗咯，啊，没几个人说说都没有，可怕的说说都没有，我毕竟的说说我都啊，关家家事情啦，说说话表的，俺的干嘛的？这家家干农嘛，地那家农叫的，东镇那家干农么样？东镇家干农么？喏，东镇家干农么样的 ？PDA 的多钱分过来？东镇家干农么钱？啊，我 PDA 我，啊，前面破是有四十来钱嘛，白菜路别跟他单位听了，你搞嘛上上人来的？哎，这个哦，半斤买半斤的，就那昆明菜，就那表里嘛，后边搞个东西不下来。哎，这个就那肉表进来，那些钱的嘛。比如卤肉呢，单皮薄得啥皮薄？哎，这个上那表头，哎，白龙鸡给啥嘞？白龙鸡给啥的？白龙鸡给啥的？就那么表，就那表嘛，我这两组了，不都留出来就那表里了，还拿路绵羊表里了，喏，像我们毛椒肉在看那样嘞。过去没有八万嘞，八路嘞，对嘛？人家生意在那边，人家生意等于帮着打了战略，别的地方等于俺们不老不行。
တင်းသောင်းကွဲရဲ့ဂျားထဲမှာပွဲစားစားရတယ်ဟိုလူစားရတယ်ဒီလူစားရတယ်ဒိန်းဆိုဖမ်းခံလိုက်ရတယ်အဲရန်ကုန်ရန်တိုင်းကိုစစ်စင်သူပြောတဲ့3,000နဲ့ဟိုပါမိလဒေါ်လာ9,000နဲ့သူထောက်ပါတယ်ဆိုတာသူလိုက်ဆောင်းတော့ဟိုဘအကောင့်မှာတိတ်တစ်ခုမှာသူ9,000မပြောကျွန်တော်2,000ပဲပေးလို့ရန်ကုန်မြို့ပြောင်းဆောင်ကျွန်တော်လုပ်ပေးမယ်လို့ကျွန်တော်ပြောချင်းချင်းလေးအဲ့တော့အဲ့ဒီဗမာငွေအဲ့ဗမာငွေ3,000ဆိုရင်အမေရိကန်ဒေါ်လာနဲ့တွက်ကြည့်လိုက်ပေါ့ဘယ်လောက်ရှိလဲဟိုမှာကချင်ရရတဲ့လက်ငတ်တွေမန္တလေးကိုပေးလိုက်တယ်အဲ့အန်ဒီရကောင်ဟိုဆိုင်ကရှိုးတော့ကောင်တပ်ပုံရိုက်လိုင်းပေါ်တင်လိုက်တယ်ချက်ချင်းလက်ဖမ်းသွားတယ်ဟုတ်တယ်သူစောက်ခွားကမသိဘူးလေသိရမလားသူတို့စောက်ခွားကမသိဘူးလေငကိုတဲ့ SP တွေထောက်လိုက်တယ်2019ကလိုက်နေပြီအဲ့တော့သူတို့စောက်ခွားကမသိဘူးတပ်ပုံရိုက်တင်လိုက်အကုန်ဖမ်းခံလိုက်အောင်စင်းပြောက်အင်းပြောက်ရှင်းသွားတော့တခါလဲအခုစောနာပြောလို့ supporting ပေးတဲ့လူတွေအကုန်လုံးကိုလည်းကျွန်တော်ပြောချင်တယ်ထောက်ပံ့တယ်ပေါ့နော်ဟာလာဒီစောစောပြောဆိုအကောက်တဲ့တော့ကျွန်တော်မဖွင့်ဘူးကျွန်တော်နေနေအောင်လည်းမဖွင့်မှာကျွန်တော်လိန်တဲ့ကောင်မဟုတ်ဘူးအဲ့တော့ကျွန်တော်ပြောချင်တာကဒီအခု PDF တွေကိုအကြမ်းဖက်လို့ဆွဆွဲတဲ့ကိစ္စကိုဘယ်သူဖြတ်ရှင်းမှာလဲဘယ်လိုဖြတ်ရှင်းပေးနိုင်လဲအဲ့တော့လက်ရှိအခြေအနေမှာဖြစ်နေတဲ့အခြေအနေကိုပြန်ကြည့်ပါကျွန်တော်စကိုင်းတိုင်းပြိုလဲလို့မရဘူးစကိုင်းတိုင်းပြိုလဲလို့မရဘူးစကိုင်းတိုင်းပြိုလဲရင်ကျွန်တော်တို့တော်လိုက်ရတခိုင်းရက်သွားလိုက်မယ်တစ်ကနေပြန်ဆနေရမယ်ဦးရန်ကုန်တို့ဘကိုးတို့မန္တလေးတို့ဖိနေပြီပပဆက်ဆက်လုံကြုံရေးရဖိနေဘာဖြစ်လို့လဲရွေးကောက်ပွဲလုပ်ဖို့ရွေးကောက်ပွဲနီးလို့ရွေးကောက်ပွဲကာလာကြရင်လဲကျွန်တော်ကပြောဦးမှာပြည်သူလူထုကိုလမ်းပေါ်မှာထွက်ပေးတဲ့ဆန္ဒပြလို့ရတဲ့နေရရှိတယ်ကျွန်တော်စဉ်းစားရတာတွေအများကြီးရှိတယ်ကျွန်တော်စဉ်းစားရတာတွေးလည်းမထွက်ဘူးဘာမှလည်းမဖြစ်ဘူးအဲ့ဒီမှာသတင်းမီဒီယာတော့နည်းနည်းလေးအားကိုးရလိမ့်မယ်ဘာမှမဖြစ်ပေမဲ့ဆန္ဒပြလို့ရတဲ့နေရှိတယ်အဲ့ဒီရွေးကောက်ပွဲနေ့ရင်လည်းရွေးကောက်ပွဲကြီးကျင်းပပြီးငင်းချမ်းကြီးကိုရှေ့ရှုတဲ့ဆိုရယ်စာတန်းကြီးရင်လည်းအဲ့ဒီဆောင်းတာပြောတဲ့စစ်ကြောင်အုပ်စုတွေထွက်လာအောင်မှာစစ်ဘောမှတွေထွက်လာအောင်မှာအဲ့ဒီအုပ်စုတွေအခုကျွန်တော်ပြောတာပဲဟိုနေရာတစ်ခုပေါ့ဗျာကျွန်တော်နေရာတစ်ခုနဲ့ဟိုနေရာတစ်ခုနဲ့အလုပ်လုပ်ပါလားပေါ့လုပ်ချင်တာပေါ့နေရာတစ်ခုနဲ့ဘယ်လိုနေရာမျိုးလဲစကားဆလည်းစိတ်ဝင်လာအောင်ကျွန်တော်က UNG လည်းစိတ်ဝင်လာအောင်ကျွန်တော်တို့ကကျွန်တော်တို့ခေါင်းစဉ်ရှိပြီးသားကျွန်တော်လုပ်နေပြီးသားကျွန်တော်လုပ်လဲလုပ်နေသေးတယ်အဲ့တော့တချို့လူငယ်တွေရင်ထဲကစကားတွေအများကြီးပြောကြတယ်သူတို့ဘဝတွေမလုံခြုံတဲ့ခါကျတော့သူတို့မှမပြောရုပ်ဖြစ်တယ်မပြောရုပ်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကသူတို့ကိုစားကျွန်တော်ပြောပေးနေရတာအခုဒီကာလမှာလေဘု து အကြောင်းမှတော့ဘု து အတင်းမှတော့မပြောချင်ကိုယ့်အလုပ်ပဲကိုယ်အာရုံစိုက်ချင်တာတခါလေကျွန်တော်အားတဲ့ချိန်အခုကျွန်တော် line သုံးလဲခင်ဗျားဘာလို့ line သုံးလဲပါလဲဆိုတော့ကျွန်တော်မလိမ်ဘူးဒီမှာကျွန်တော်အလုပ်လုပ်နေတာဒါပြီးကျွန်တော်မြေပြင်ရှင်းရအောင်မယ်အချိန်တွေတရက်ပေးလိုက်ကျွန်တော်မြေပြင်ရှင်းရအောင်အဲ့ကြဒီလိုစကားတွေလည်းကျွန်တော်ပြောချင်ပါလေပြောနိုင်တော့မှာအဲ့ကြောင့်ကျွန်တော်ကြိုပြောခဲ့တာနော်ကျွန်တော်ကြိုပြောနေတာမြေပြင်ရှင်းရတဲ့အချိန်ညာကျွန်တော်အချိန်ရှိမှာမဟုတ်ဘူးအဲ့တော့ဆောလာပြောဆိုစကိုင်းတိုင်းပြိုလဲလို့မရဘူးနံပါတ်1ချက်နံပါတ်2ချက်တကယ်ထိထိရရကူညီခြင်းရင်အကူအညီလိုရင် PDF တွေလည်းကျွန်တော်လာမေးကြပါဆောလာလှူခြင်းတဲ့လူတွေရှိရင်လည်းကျွန်တော်လာပြောကြပါကျွန်တော်တခါလေး join ပေးမယ်ခင်ဗျားတို့ဘာလို့လိုက်လဲသူတို့ဘာလို့အပ်တယ်အဲ့ဒါရောတခါလေးဒီအောက်ဒီပိုင်ရှင်ဒီအဖွဲ့ကတော့အမှန်တကယ်ဆောင်ရွက်နေတဲ့အဖွဲ့စီဖြစ်တယ်တကယ်လုပ်နေတဲ့အဖွဲ့စီဖြစ်တယ်ဆိုတာကျွန်တော်တို့ပြောပေးလိုက်မယ်စဉ်းစားကြည့်ပါသူတို့ကြတော့ဟိုချင်းမိုင်မှာနေပြီးတော့သူတို့ဘဝတွေသူတို့မိသားစုတွေလုံခြုံနေတယ်ဒီမှာပြည်သူတွေမလုံခြုံပြည်သူတွေအကုန်ဒုက္ခရောက်နေတယ်အကုန်ဒုက္ခရောက်နေတယ်ပြည်သူတွေအကုန်ဒုက္ခရောက်နေတယ်ပြည်သူတွေကိုမတနာအောင်တကောင်လေးတကောင်နိုင်ငံရေးသမားစစ်တယ်တကောင်နိုင်ငံရေးသမားစစ်တယ်နိုင်ငံရေးသမားအစ်စ်ကလေပုံပွင့်နေတယ်ကျွန်တော်ရိုင်းရိုင်းပြောမယ်သူများနိုင်ငံနိုင်ငံရေးသမားတွေတကယ်တော်တယ်နိုင်ငံအတွက်ပြည်သူအတွက်အမျိုးသားရေးအတွက်ပဲစဉ်းစားတယ်ကျွန်တော်နိုင်ငံနိုင်ငံရေးသမားတွေကလေသူတို့အာဏာရဖို့သူတို့နေရာရဖို့သူတို့မျက်နှာရဖို့ပြည်သူလူထုနဲ့အခြေခံလူဒန်းစားကိုဘလို့သွားပြီးတော့အတုံးချရမလဲဆိုတဲ့အတွေးခေါ်ပဲတကောင်ဒီမှာရှိတယ်ဆောင်ရွက်မှန်ရတဲ့ကောင်လေအဲကောင်လေနိုင်ငံရေးသမားအစ်စ်တွေနော်ကျွန်တော်တို့ကနိုင်ငံရေးသမားအဆင့်ပေါ့ကျွန်တော်တက်ကြွဖိုးတက်ကြွတယ်ပေါ့ကျွန်တော်ဟိုတက်ကြွလှုပ်ရှားသူအဆင့်ပဲရှိတယ်ကျွန်တော်တို့ဖိုးတက်ကြွတယ်သိတယ်မလားအဲ့တော့ကျွန်တော်တို့ပြောချင်တာကလက်ရှိဒေါန်ဆန်းစုကြည်ဒီတော်လိုင်းကိုအားပေးနေတဲ့တစ်ဖက်နဲ့သူမထွက်လာသေးဘူးခုချိန်အတန်မထွက်ဘူးအမေစုကမပြည့်နေနေကောင်းလားကြမ်းမှာဒေါန်ဆန်းစုကြည်ကသူ့ဝန်သူဟိုမှာဗီးစိတ်တရားထိုင်ပြီးအေးဆွေးနေနေအသက်အရွယ်ရတော့တက်ကြီးတဲ့ယောဂတော့ရှိကောင်းတော့ရှိမှာပေါ့ဗျာအဲ့တော့ဆောလာပြောသလိုအဲ့တော့ကောင်မျိုးတွေနိုင်ငံရေးစားဖားတွေအားပဲအော်ကြတာဒေါ်ဆန်းစုကြည်ကိုလွတ်ပေးပါ UNG ကိုထောက်ခံပါကျွန်တော်တို့ UNG ကိုထောက်ခံပြီးသွားပြီ UNG ကိုကျွန်တော်ထောက်ခံပြီးသွားပြီတိုင်းကြတာခုထိတော်တော်လူအားဝပြီးလူလည်းကြပြီးတော့
ဟိုပို့စုပတ်ဆက်လူဘာဝါလို့လာကျွန်တော်တို့ကထွက်ပြောရတာအစောကပြောတယ်ကျွန်တော်ရဲ့သတင်းစကားကိုပန်ဆယ်လို့ပြောလိုက်ပါ2015မှာထုတ်ပြန်ထားတဲ့တုံးနေတဲ့ခင်ဗျားထုတ်နေတဲ့တုံးနေတဲ့အကောင့် Road Angel ဆိုတဲ့အကောင့်ဂျော့ရှိုသားနဲ့ဘယ်လိုပတ်သက်လဲ CSO တွေကိုခိုင်းစားဖို့အတွက်ဘယ်လိုဖောင်ဒေးရှင်းမှာငွေသွင်းခဲ့လဲဒေါ်စုနာကိုဘယ်လိုကတ်ခဲ့လဲဆိုတာဒေါ်လာဇော်ဝေဆိုဒေါ်စုနာကိုဘယ်လိုရောက်ခဲ့လဲဆိုတာမေးကြည့်လိုက်ဒေါ်လာဇော်ဝေဆိုဒီဒေါ်စုရဲ့6လောက်ကျမကြီးမကောင်းတဲ့အခြေအနေဆက်ပြီးတော့ခုပေးနေတဲ့ကျွန်တော်ကဘသူပါပေါ့အဲ့တော့ကျွန်တော်ပြောချင်တာကတနိုင်ငံလုံးမှာရှိတဲ့ PDF တွေတဲ့ကိုကိုကိုပြန်စင်းစားညီကိုတို့တဆိုင်ရမိခင်ဖွဲ့စည်းရရှိတယ်အဲ့ဒါကတိုင်းသားလွတ်မြောက်ဒေသမှာရှိတဲ့တိုင်းသားတွေတိုင်းသားတွေကပထမကိုရဲပေါ်ပေါ့မရက်ဆက်ဘူးမယုံပါဘူးအဲ့ဒါကျွန်တော်အာမခံတယ်အေးဒါပေမဲ့မူမမှန်ရင်တော့စီးရဲနေတော့ရှင်းရတာပေါ့ကိုကိုတိုင်းလည်းမူမှန်မှုလို့တာတိုင်းသားတွေပထမပမာတွေပေါ်မယုံပါဘူးမယုံပါလို့လည်းခင်ဗျားတို့အာတိုင်းသားတွေမကောင်းဘူးတိုင်းသားတွေကဖယ်တယ်ဘာဖြစ်လဲလောဘကြီးရရှောက်အောင်ရကြစဉ်းစားကြစောက်ရှောက်မရှိဘူးအဲ့ဒါကျွန်တော်တို့ထောင်ထဲမှာရှိနေတဲ့အခြေအနေတော့အဲ့ထောင်ထဲအတွေ့အကြုံတွေလည်းကျွန်တော်ပြောပြအောင်နောက်နေကြမှာထောင်ထဲမှာဘလို့ကောင်းလေညီဘောတွေကဘလို့စောက်ချင်းရှိတယ်တကယ်လောက်ခဲ့ကလေးတွေကဘလို့အကျင့်တီလာနေနေတယ်အဲ့ဒါလေကျွန်တော်ပြောဖို့ပါအဲ့တော့ဆိုလိုချင်တာကလက်ရှိအခြေအနေမှာကျွန်တော်တို့ကတိုင်းပြည်ကိုပြန်တက်မှတ်ဖို့လိုတယ်ပြည်သူလူထုတွေစူးစမ်းဖို့လိုတယ်တယောက်နဲ့တယောက်နဲ့နားလည်မှုရှိရှိနဲ့ဖြတ်သန်းဖို့လိုတယ်တော်လည်းရကြဆုံလို့မရဘူးကြဆုံမှလည်းမဟုတ်ဘူးကျွန်တော်တို့ကအဓိကကအရေးကြီးတဲ့ကာလရောက်နေပြီအရေးကြီးတဲ့ကာလမှာကျွန်တော်တို့ပြည်သူလူထုတွေစုပေါင်းပြီးတော့အားနဲ့တွားရမယ်ဒါကိုကျွန်တော်ပြောတာအဲ့တော့လက်ရှိအခြေအနေမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုကျွန်တော်ပြန်သုံးသပ်ရမယ်ဆိုလို့ရှိရှင်တို့တွေကအမေရိကသွားဖို့ဒီပါကြီးလောက်လဲအခုတော်တော်ကိုယ်စားလှယ်တယောက်တော့အမတယောက်တော့ကျွန်တော်တို့ရှိပြန်လာမယ်လို့ပြောကျွန်တော်တို့အားပေးပါတယ်အမလုံခြုံရေးအတွက်လည်းကျွန်တော်ကကျွန်တော်နိုင်ငံကားတို့ကတော့တိုင်ပြီးတော့သူ့လည်းလုံခြုံရေးပေးဖို့ဒီပါကြီးအစားကျွန်တော်စီမံလာတယ်အဲ့တော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုကျွန်တော်တို့ပြန်သုံးသပ်ပြီးတော့ပြည်သူလူထုတွေကိုကျွန်တော်အမြဲတမ်းရှင်းပြမယ်အခုကျွန်တော်ကဒလန်လေးဘာကြောင့်ဖြစ်ပေါ်လာလဲဆိုတဲ့ဟာကိုပြောပြီးဆောရပြောတဲ့ဒလန်ဆိုတာဒီစစ်အုပ်စုကမွေးရတဲ့ဒလန်ဆိုတာဒီတရင်ပေးရနေစမယ်ပြီးရင်ဒလန်ကနေပြီးတော့ဆောရပြောတဲ့အင်ချက်ပေါ့သူတို့နေမြေလိုက်ရှိတဲ့ထောက်လိုင်းအင်ချက်ကိုတရင်ပေးမယ်အဲဒီကမှအတူပြူဖမ်းစီမယ်အထက်အမိတ်နဲ့အမှုတက်မယ်တက်တဲ့ရင်တက်မယ်ရက်ဆက်တဲ့ရက်ဆက်မယ်အဲ့လိုသွားတယ်အဲ့တော့တရင်ပေးတဲ့လူကဘာအဆင့်ရှိတယ်အဲ့ဒီလူကရက်ကွက်ထဲမှာနေပြီးတော့အရက်လေးနှစ်ပဲတပြားတောက်ပြီးတော့မူးပြီးတော့အာဆရာဟိုကောင်ကျွန်တော်ဒီနားမှာတွေ့ခဲ့တယ်ဟာအဲ့ဒီကောင်ဘယ်လိုဖြစ်အဲ့ဒီရက်သမားစကားလဲထောက်လိုင်းရဲ့ယုံနေအဲ့ကြောက်ကြတယ်မှာတန်းတုပ်အတင်းတုပ်တော့ဟာဟိုအရင်ကတော့ပြောနေတာကြားတယ် PDF အကြောင်းနေတာဘာလဲမညာလားမသိဘူးအဲ့လိုပြောတယ်အဲ့လိုလူတွေရှိရတယ်ထောက်လိုင်းရသတင်းစုတယ်ပြီးတော့အဲ့ဒီသတင်းတွေအကုန်လုံးစုစည်းပြီးတော့မှထောက်လိုင်းရသုံးသပ်တယ်ဘယ်အချက်လဲဘယ်အချက်လဲဘယ်သူတွေကပြောတဲ့စကားဘယ်လူတွေပြောတဲ့စကားအမှန်တရားလဲအဲ့ဘောပြန်သုံးသပ်ပြီးတော့ तू ကဒေဝန်ကစောနာပြောတဲ့ဒလန်ကိုလေးလာခိုင်းရတယ်အောင်မင်းသွားသိချအောင်ကြည့်ဟုတ်တယ် okay သိချတယ်အောက်ဖမ်းအဲ့လိုသွားလာအဲ့တော့သတင်းပေးအောက်မှာ၅ရောက်နဲ့ဒလန်နဲ့ပေါ့နော်အဲ့ဒီဒရင်ပေး9ရောက်နဲ့ဒလန်နဲ့မှာဒရင်ပေး9ရောက်ကိုတတ်မလားဒီဒလန်တရောက်ကိုတတ်မလားအခုကဒရင်ပေးတွေအကုန်လုံးတတ်လိုက်တယ်ဒလန်မမိဘူးအဲ့တော့ဒလန်ကိုတတ်စရာလည်းမလိုဘူးဖမ်းစရာလည်းမလိုဘူးအခုကျွန်တော်ဘကိုးမှာစုံစားမှဆိုကြတာကျွန်တော်ကညမလို့ခင်ပါလေသူလည်းကြန့်ခိုင်ရဟိုဘယ်လိုပြောဒီကောင်မကတော့နည်းနည်းအဆုံးရောက်တော့မပါတာလို့မျိုးချစ်လို့အုပ်စုတာပေါ့ဗျာမျိုးတိရမလား तू ကအရင်တော့တနက်လွယ်ပြီးတော့ကျွန်တော်ထောင်ထဲမှာရှိတဲ့အချိန်တက်လက်လွယ်အဲ့စင်းလိုက်စစ်တာကြံ့ခိုင်ရေးစမူစာမလေးသိရမလားစန်နေမြင်အောင်ကျွန်တော်ညမပါပဲကျွန်တော်ခင်ပါလေသူတို့လေကျွန်တော်တို့ကအကုန်လုံးပိတ်ပြီးတော့မကြည့်ဘူးခင်နေတို့ပဲမဲ့သူ့ရဲ့လောက်ရမမှန်တော့ဘာဖြစ်လဲကြီးစံတစ်ထောက်ပို့လိုက်တယ်ဒါယုံဆိုတော့အိမ်ကိုတက်လက်လက်တက်ပြတယ်ထောင်အောင်လို့လို့တိုင်ဝဲပြစ်တာတော့လူမပြစ်ဘူးပြစ်လို့ရတယ်ကျွန်တော်တို့ကဒလန်ဆိုတိုင်းပြစ်ဖို့ပြစ်လို့မရဘူးခန်ကြီးတိတ်ဆောက်ကြောတင်းနေမှာပြစ်လိုက်ဒီအကောင်မကဒီတည်င်းပေးလားဒလန်လားဆိုတာသိဖို့လို့တယ်ဟုတ်တယ်ဒလန်အစ်စ်ဒုံးတို့ပြစ်လိုက်တယ်သူမနေရတော့ဘူးဟိုကောင်တွေကခိုင်းစားလို့ရလို့ခိုင်းတာသိတယ်မလားစစ်အုပ်စုကခိုင်းစားလို့ရလို့ခိုင်းတာသူတို့ရဲ့အတ္တအာမခံချက်ဘာမှမရှိဘူးဒီမဘာသာအုပ်စုတွေမှာလည်းမရှိဘူးမျိုးချစ်အုပ်စုတွေမှာမရှိမင်းအောင်လာကသူ့အာဏာသူတိဆောက်တဲ့နေရာအောက်မှာအကုန်ထိုးကျွေးရတာအဲ့တော့အဲ့ကောင်မှပဲရပါလားဆိုအခုနေပြည်တော်ရောက်ပါတယ်နေပြည်တော်အဲ့ဆောင်းရပြောတဲ့ကြံ့ခိုင်ဝင်နေသဘူတတိကြံ့ခိုင်ဝင်အဲ့ရမှာနေနေတယ်မင်းအောင်လာလဲတယ်နော်အဲ့ဒီမင်းအောင်လာလဲတယ်စပေးချောင်းလေးစကိုင်းရနေဒလန်လို့ဆွဆွဲခံပြီးလာတဲ့မိသားစုတွေပါလေအကုန်လုံးကန့်သွင်းပြီးတော့နေပြီးတော့မှထားရတယ်စစ်တင်နှမ်းမှာပေးထားတယ်စစ်တင်နှမ်းပေးတာကတော့သူမပြောဘူးဒီလူတွေဒုက္ခရောက်နေတဲ့စားကြမရှိဘူးဆိုတာကိုတော့သူတို့ပြောတယ်ကျွန်တော်အဲ့ဒီအင်းစိန်ထောင်မှာနေတဲ့အချိန်ကဘူးလာလာရွှေပြောတဲ့စကားကိုကျွန်တော်နားထောင်လိုက်တာ
သူတို့ဟိုဒါဇော်မဲလုံးရဲ့တရင်ဟာရှင်းတဲ့ဘက်မှာပေါ့သူတို့ကလည်းနိုင်ငံတကာကိုချပြတယ်စစ်ဘေးရှောင်တွေကျွန်တော်တို့မှလည်းရှိတယ်သူတို့မှလည်းရှိတယ်အခုအမေရိကန်ကဒေါ်လာတန်း185တန်းထောက်ပံ့လိုက်တယ်ဒီ UNG ကိုခေါင်းစဉ်တယ်ပေါ့အဲ့ဒါစစ်ကျမ်းမာရေးပညာရေးစစ်ဘေးရှောင်တွေကိုကူညီရတာဒါပေမဲ့ UNG လက်ထက်ကိုရောက်သွားတဲ့ပတ်စံတွေကခေါက်ဆွဲ6 3ထုတ်တော့မရဘူးအဲ့ဒုက္ခလက်စခန်းမှာစစ်ဘေးရှောင်လာတဲ့လူတွေရှိတယ်ဒီကျွန်တော်တို့ထိုင်းနိုင်ငံထဲမှာမြန်မာနိုင်ငံထဲကလူတွေမပြောဘူးဟိုတလောတော့ဒီ KN ယူကကျွန်တော်တို့ပါလုံခြုံရေးသွားယူပေးရတယ်အဲ့ဒီတည်းတကယ်ဒီတိုင်းသားလက်ထက်ကိုရောက်သွားတဲ့ပတ်စံရွာသားတွေရှိဦးတခါတည်းရောက်သွားတယ်တခါတည်းချက်ချင်းဘယ်ရွာဘယ်အိမ်မီးတောင်နဲ့ဘယ်ရွာဘယ်နေရာစစ်ရှောင်နဲ့အဲ့စစ်ဆောင်တဲ့ပုံမှာသူရက်သတ်မှတ်ချက်နဲ့ထောက်ပံ့ကြီးကိုတကယ်ကိုတိတိကျကျနဲ့စဉ်းစားရတယ်ပေးရကျွန်တော်တို့ကိုယ်တိုင်လုံခြုံရေးတက်ယူရတယ်ကျွန်တော်တို့အဲ့လိုလုပ်တာတိုင်းရင်းသားတွေရိုးသားတယ်ဘလို့သူတို့ရှိလက်အောက်မှာရှိနေတိုင်းရင်းသားအဲဤရောက်ပေါ့နော်အခုလက်ရှိရတော့အဲ့လက်အောက်မှာရှိနေတဲ့တိုင်းရင်းသားရွာသားတွေအကုန်လုံးထောက်ပံ့ကြီးကိုထိုက်တဲ့လောက်တသိန်းတိုင်းတသိန်းနှစ်သိန်းတိုင်းနဲ့လက်ထက်ကိုချက်ချင်းရောက်တယ်အိမ်မီးလောင်ရတယ်ရော10သိန်း5သိန်းအဲ့လိုပေးတယ်အဲ့လိုထောက်ပံ့တာတိကျတယ် UNG လက်ထက်ကိုရောက်သွားတဲ့ပတ်စံဟိုစကိုင်းမှာအခုချိန်ကြီးခွဲရတော့ကြည့်ပါလေခေါက်ဆွဲချောက်သုံးထုတ်တော့မရဘူးကျန်တာတော့ပြောမနေနဲ့အဲ့တော့ဆောနာပြောသလိုဒလန်ကိုရှင်းတဲ့နေရာမှာဒလန်ကိုရှင်းကြရမလို့ပါဘူးဆောနာပြောတဲ့စံနေမြအောင်ဆိုတဲ့ညီမလေးသူ့ကိုကျွန်တော်တာကထားပြီးပြောပြတယ်သူဒလန်မဆစ်ဆစ်မှန်းတယ်အာစမှုစားမှန်းတယ်အိမ်တိုင်ကိုပဲတက်တက်နဲ့တက်ပြစ်လိုက်တယ်ကြည်စံပို့ပေးလိုက်တယ်စာပို့ပေးလိုက်တယ်ခဏရက်အတွင်းမှာနေဒီရနေသွားမသွားရင်နေကိုတတ်မယ်ရှင်းရှင်းလေးလေးတက်ဆရာမလို့ဘူးနေပြီးတော့မှတက်ဆုနေတယ်အဲ့လိုပဲတနိုင်ငံလုံးမှာရှိတဲ့ဒလန်လေးကိုအဲ့လိုလောက်ရမှာတရင်ပေးတွေကိုခိုင်းတာဒလန်တွေအဲ့တရင်ပေးတွေအမှတစ်ဆင့်ဒလန်ရှူရောက်တာအဲ့ဒလန်အမှဆင့်ထောက်လိုင်းရှူရောက်တာဒလန်ကိုသွားလုလိုက်တော့ထောက်လိုင်းကိုပြောတယ်ကျွန်မကိုလုံခြုံရေးယူပေးပါဆိုတော့တနိုင်ငံလုံးမှာလုံခြုံရေးယူပေးအောင်လူတယောက်ကို3ယောက်လုံးနဲ့ထားသူတို့တတ်မ10မှတော့မလောက်ဘူးရှင်းရှင်းလေးပဲတတ်မ10မှတော့မလောက်ဘူးအဲ့တော့နေပြီးတော့မှစုနေတဲ့အချိန်ကျမှလက်လက်ချင်းနဲ့သွားထူချပလိုက်ပေါ့ဒုံးနဲ့တက်ကြဲချပလိုက်ပေါ့ရှင်းရှင်းလေးပဲတခါလဲကြွဲမြုပ်ဝေးလိုက်ပေါ့အဲ့လိုလုပ်ပါလားစင်ဟာကြီးဖေတော်မောင်တို့အကျွေးမရလဲတက်ခိုင်းတယ်လူမှုရေးပြဿနာတွေရှိလို့ရှိနေတယ်ဟာရဟိုကောင်ကိုတက်လိုက်အဲ့ဒီကောင်အော်ဂျေအော်ဂျေငါတို့မကောင်းကြောင်ပြောနေအဲ့ဒီကောင်ရှင်းလိုက်လွယ်နေပဲခင်ဗျားတို့စင်ဟာကြီးအဲ့ဒါမကောင်းဘူးအဲ့ဒါမကောင်းဘူးဇလန်ရှင်းရမှာလွယ်လေလေးကျွန်တော်တို့တင်တန်းနဲ့ဆင်းတဲ့ခလေးတွေအခုချိန်ကြီးလူမတက်ဘူးပညာပဲပေးတာပညာပဲပေးတာလူမတက်ခိုင်းဘူးကျွန်တော်တို့ဇလန်မှန်လားမှန်လို့ရှိရှင်းတော့ဒီကောင်ပထမဝင်နေဒုတိယဝင်နေပေးလိုက်တတိယဝင်နေမင်းကကြိတ်လိုက်ရှင်းရှင်းလေးကျွန်တော်တို့အဲ့လိုသွားတာသူဆိုတာစနစ်တကျဖွဲ့စည်းရတယ်ရီးစားနဲ့ပြဿနာတက်လို့ငါရီးစားကိုမင်းလူလို့မင်းစောက်သုံးမကြောက်တတ်အဲ့တော့ဆောင်းတော့ပြောသလိုကျွန်တော်အကောင့်ကိုကြိုက်သလောက်ဗန်းစောက်ခုမဆိုင်ဘူးလို့နန်းနန်းအောင်ဆိုတာရုပ်မှန်လူမှန်နဲ့ရိုးသားပဲပြောတယ်ဘယ်သူမှမကြော်ရော်တွေးအောင်ပြောတတိရှိတဲ့လူဆို report ထုတ်ကြအောင်မလို့တဲ့ရှင်အခုကျွန်တော်ပြောနေတာ PDF တွေဒုက္ခရောက်မှကြောက်လို့ထွက်ပြောနေတာနော် NLD ပါတီရဲ့တစိုက်ကိုလည်းအတုံးချတယ်ဒေါန်ဆန်းစုကြည်ရဲ့မျက်နှာကိုလည်းအတုံးချတယ်အဲ့တော့ဆောနာပြောတော့ဟိုအတန် finality အတန် finality တော့ကျွန်တော်စိတ်ဝင်စားကျွန်တော်စိတ်ဝင်စားတာတခုတော့ရှိတယ်ကျွန်တော်က challenge အကုန်ရှိတယ်ကျွန်တော်မပြောဘူးတရားစွဲမှာကျွန်တော်ကသူတို့အခုကပြည်သူလူထုတိအောင်မေးကြီးတို့သူ့အတွက်မေးကြီးကိုကျွန်တော်မေးတာသူကလည်းဖြည့်ရှင်းမှာမဟုတ်ဘူးဘာလို့မှန်နေတာဟုတ်မှန်နေတာဟုတ်တိတ်လေတဲ့ကောင်မလေးရိုက်ကြပေါ့ကောင်တိလာအဲ့တော့ဆောနာပြောသလိုကိုဘာကိုပြန်စဉ်းစားကြပေါ့သူရဲ့လားရကိုကြည့်ကျွန်တော်ကသူ့ကိုမလူပါနဲ့လို့မတန်းပါနဲ့လို့ပြောတာလည်းမဟုတ်ဘူးတော်တော်လေးကိုလူပါဝလာပြီ project တွေအများကြီးလုပ်တယ်အလှူတွေအများကြီးခံတယ်ဖတ်ပြေးသွားတယ်အကောက်ကိုလည်းဘလူးမတ်သိမ်းသွားလို့ဘာညာလဲမိချောင်းကရေထဲမှာကျွန်မဝမ်းနဲ့ပလက်နဲ့ဘလောက်ငိုခဲ့ရပါလဲဆိုပြီးတော့ပြောတဲ့စကားမျိုးဖြစ်နေမိချောင်းမြတ်ရေထဲမှာငိုတယ်လေသူကမိချောင်းမရေထဲမှာငိုတာဘယ်သူမှမြင်ရမှာလဲရုပ်တိမရှိတဲ့စကားလေးပြောတာစဉ်းစားကြည့်ကျွန်တော်တို့ကတော့တို့မိချောင်းမတယ်လို့ပဲသတ်မှတ်တယ်မိချောင်းမြတ်ကြီးကတန်ဖိုးမရှိဘူးရေထဲမှာငိုတဲ့အတွက်အဲ့တော့ကျွန်တော်တို့ပြောချင်တာလက်ရှိဗမာနိုင်ငံမှာဖြစ်နေတဲ့ဗမာနိုင်ငံရေးရယ်မြန်မာနိုင်ငံရေးရယ်တိုင်းသားအင်အားစုရယ်မြန်မာအင်အားစုရယ်မြန်မာနေအေးဟိုညီပြောဟယ်လိုအေးညီပြောအဲ့လူမေးဆိုင်ရမှာဖုန်းဆက်လိုက်ငါလေးကလှမ်းလွဲပြမယ်သူ့ဖုန်းနံပါတ်ငါ့ကိုလှမ်းပြောလေကွာဟုတ်ဟုတ်ကဲ့ကွာဟုတ်ကဲ့ဟုတ်ကဲ့ဟိုကတော့ဟိုရောက်ဖုန်းဆက်မယ်နော်မိတီကိုလာအောင်မလားတိုင်ရင်ပေါ့ဟုတ်ကဲ့နားမလားအေးဟုတ်ပြီတောင်းနေငါထွက်လာခဲ့မယ်โอเคကွေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်ပြောချင်တာကျန်တာဘာမှမဟုတ်
လက်ရှိဖြစ်ပေါ်နေတဲ့အခြေအနေမှာဟိုအန်ယူဂျီကိုမလူပါနဲ့လို့လည်းမပြောဟိုလူကိုမလူပါနဲ့လို့ပြောလို့မပြောဘူးကျွန်တော်အဲ့တော့ကျွန်တော်တို့ပြောချင်တာကတစ်ခုပဲရှိတယ်ခင်ဗျားတို့ PDF ကိုနိုင်ငံတကာမှာကုလသမဂ္ဂအစည်းအဝေးကဏ္ဍမှာလူသားချင်းအဲလူသားချင်းကူညီဆောက်ရှောက်ရေးပေါ့နော်အဲ့လိုဟိုဥစားဘယ်လိုပြောမလို့တရားဆွဲဖို့အဆင်တော့မဟုတ်ဘူးအကြမ်းဖက်အဖြစ်သတ်မှတ်ဖို့တော့တရားဝင်မှုရအောင်ယူနေတယ်ဒါကဘလူထက်ရှင်းပါလေဘလူထက်ရှင်းပါလေအဲ့ဒါကျွန်တော်မေးခွန်းထုတ်တယ်ဆိုတော့ဒလန်ဆိုတဲ့နေရာမှာလည်းကျွန်တော်ပြောခဲ့ပြီဒလန်ဘလူရှင်းရမှာလဲဆိုတာကျွန်တော်ပြောခဲ့ပြီနောက်နေကြရင်ဒလန်တွေကဘသူလဲဆိုတာကိုစဉ်းစားတောင်းကျွန်တော်ထပ်ပြောပြအောင်မယ်မစိတ်ပို့ပြီအခုတော့အလုပ်လေးရှိသေးလို့သွားလိုက်အောင်မယ်เนาะကျေးဇူးတင်တယ်ဘာလို့ဆိုတော့အခုဒီထဲမှာအခုခင်မေလင်းဆိုတဲ့အကောင့်နဲ့ဝင်လာတယ်ဘယ်သူမှမသိအခွားကြီးပုံနဲ့ပေါ့အကောင့်တူဆိုတာတော့ကျွန်တော်သိတယ်ကျွန်တော်အားရရသူတို့ပြန်ပြီးတော့ဟိုပြန်ပြောတယ်မှာတော့ကျွန်တော်မပါဘူးအတွေ့အကြုံကများလာပြီဖြည်းဖြည်းနဲ့သူတို့ပြန်ပြောလို့ကျွန်တော်ကလည်းနည်းနည်းရိုင်းဝိုင်း report ထုတယ်ဆဲတယ်အခုတော့တိုင်လာတာပဲအကြမ်းဖက်ဝါရဖြန့်နေတယ်အကြမ်းဖက်တာကဘယ်သူလဲဆိုတာအခုကုလသမဂ္ဂမှာဝင်ရှင်းဖို့တော့ကျွန်တော်ကပြောနေတာခင်ဗျားတို့နော် PDF ညီကိုတွေဒုက္ခရောက်မှာကြောက်လို့သူတို့အားကိုးနေတဲ့ညီကိုတွေနော်အကုန်လုံးဒုက္ခရောက်မှာကြောက်လို့စိတ်တက်ခြင်းဂျင်ပတ်ခြင်းတူပြီးတော်လိုင်းရေးပေါ်မှာအနစ်နာခံပြီးလှုပ်တဲ့လူတွေအကုန်လုံးနော်အခုဆိုအိမ်ပေါင်တိုက်ပေါင်ခြံပေါင်နဲ့ဘဝတွေပြတ်သွားတဲ့လူတွေအတွက်ကိုချင်းစာပြီးကျွန်တော်ပြောတာအားလုံးကျေးဇူးတင်တယ်ကျွန်တော်ကတိတ်ဂယူစိုက်တက်တဲ့ကောင်လည်းမပါဘူးလောကယူရွတ်တိုက်တာမဟုတ်တော့တိတ်ဂယူစိုက်တက်တဲ့ကောင်လည်းမပါဘူးတင်းတော်တံမိုးရှိရှိတည်ပါအမှန်တရားကိုပြောပြီးတည်ပါအမှန်တရားကိုပြောပြီးတော့လေဖုတ်ပြီးတော့မတည်ဘူးမြေပြင်မှာတကယ်တိုက်ပွဲဝင်ပြီးတည်ပါဒါတော့ကျွန်တော်ပြောတယ်အဲ့တော့မိဘပြည်သူတွေစဉ်းစားပါပယ်ဆယ်လို့ပြောပြပါ2015တော့ကဒေါ်စုနာကိုကပ်ဖို့အတွက်ဂျော့ရှိုးသားနဲ့ဘလို့ပတ်သက်ခဲ့လဲနိုဘိုတယ်ဟိုတယ်ကြီးမှာဘယ်နှချိန်တော့မှအိမ်မက်တွေမန့်ခဲ့ဘူးလေမန့်နေဘယ်ရောက်ကုန်လဲဆိုတော့မသိဘူးဗျာမန့်ဖက်မဖက်ချင်းပေးတဲ့များမှာကြောက်လို့ဖြစ်မှာပေါ့ထားရပါကျွန်တော်အဲ့ဒါတွေမလို့ချင်းဘူးအမှန်တရားကိုပြည်သူတွေနည်းနည်းလေးသိပါရင်ကျင်တတ်တယ်900ခန့်လို့တော့သိပါရင်ကျွန်တော်တနေ့နဲ့နဲ့နဲ့တပတ်ကိုနောက်ဆိုရှင် like ကအများနဲ့ပြောပေါ်ပါသိတယ်မလားမင်းအချိန်ရလို့လားလို့ပါလို့လားအချိန်ရတော့မရပါဘူးမနှံ့မိုးနေတာလည်းအလုပ်တော့ရတာပြီးရင်နေ့လေဒီလိုအားရရတဲ့အချိန်လေးပြောမယ်ဖုန်းကြည့်မယ်လိုင်းရတော့အများနဲ့ဖွင့်လာတယ်နော်အဲ့တော့ဆိုလိုချင်တာကကိုယ့်ဘာနေကိုပြန်သုံးသပ်ကြစကိုင်းတိုင်းကပြိုလဲလို့မရဘူးစကိုင်းတိုင်းမှာရှိတဲ့အဖွဲ့အစည်းတွေကျွန်တော်တို့ရဲ့မြိုင်ပေါက်ရင်းမှာပဲပလဲနော်အဲ့ဒီမှာကျွန်တော်တို့အဖွဲ့အစည်းရှိတယ်ဒါပေမဲ့ UNR အနေနဲ့တော့မဟုတ်ဘူးတခြားနေရာတွေနဲ့တခြားနာမည်တွေနဲ့ရှိတယ်နောက်ပြီးတော့ဘသူ့ကိုဘလို့ကူညီရမလဲဆိုတာလည်းကျွန်တော်ပြောမယ်ကျေးဇူးတင်တယ်အားလုံးဟိုစောစောပြောသလိုဒလန်ဆိုတဲ့ဒလန်ရှင်းမှုချင်းကြီးကိုကျွန်တော်ပြောခဲ့ရနော်တရင်ပေးရှိတယ်ဒလန်ရှိတယ်အဲ့ဒီဒလန်ကိုတတ်မယ်ဆိုရင်မတတ်နဲ့တဲ့တတိပေးတကယ်ကြောက်တက်တဲ့ကောင်လုံချုံရင်းမယူနိုင်တဲ့ကောင်ကပြေးမှာပဲမတတ်နဲ့ရအောင်ဖမ်းရိုက်ချိုးပြလိုက်ချောက်လေမတတ်နဲ့မတတ်တတ်တာလည်းအလကားရိုက်ချိုးပြလိုက်ချောက်လေကျွန်တော်အခုလက်တိုင်တာပဲကျွန်တော်ပိုင်းတော့အခုမဲနေတယ်ဟာစစ်တောက်ပေးရအောင်အုပ်ချုပ်ရုံးပေးရမပူနဲ့လို့ငါလာရင်လို့လာပြီးလို့ငါလာလို့ရှိရင်တွေ့မယ်အခုတော့ဘာမှမပြောသေးဘူးနော်အားလုံးကျေးဇူးတင်တယ်ကျွန်တော်တွားကြလေရှိလို့နောက်ဒီတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကျွန်တော်ပြောပြမယ်တိလားတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကျွန်တော်ပြောပြအဲ့တော့စကိုင်းတိုင်းပြူလဲလို့မရဘူးတိုင်းသားတွေအီအီအိုတွေအကုန်လုံးကလည်းစကိုင်းတိုင်းကိုစောက်ကြည့်တယ်အဲ့တော့စကိုင်းတိုင်းပြူလဲလို့မရဘူးကျေးဇူးတင်